အသီးတရားအညာတစ်ခုကန္တာအလှည့်ကျလာပြန်ပြီဆိုတော့ဒီတစ်ပတ်မှလည်းအတွေးခေါ်ဆင်ញင်မှုများကိုဆင်ញင်ုံတရားနဲ့အညီဆက်လက်ပြုသွားကြပါစုသောတာရှင်တဂါရကမအပေါင်းတို့ဖန်ဆင်းရှင်ဖျားသခင်နဲ့ပတ်သက်ပြီးတော့အမိကက်သလိက်သာသနာတော်ကြီးရဲ့သွန်သင်ထားချက်ကတော့စစ်မှန်သောဖျားရှင်တဆူဒီသာရှိတော်မူတယ်။ထိုဖျားရှင်သည်အသက်ရှင်သောဖျားရှင်ဖြစ်တော်မူတယ်။ထိုဖျားရှင်သည်ကောင်းကင်နှင့်မြေကြီးကိုစိုးပိုင်သောအရှင်ဖန်ဆင်းရှင်ဖျားသခင်ဖြစ်ကြောင်းကိုယုံကြည်ဝန်ခံကြပါတယ်ဆိုတဲ့အချက်များပဲဖြစ်ကြပါတယ်။ဖန်ဆင်းရှင်ဖျားသခင်သည်အရာအလုံးစုံတို့ကိုတတ်နိုင်တော်မူတဲ့အရှင်သခင်ဖြစ်တော်မူတယ်။ထာဝရဖြစ်တည်တော်မူတယ်။တိုင်းတာမှုဘောင်အားလုံးထက်တာလွန်တော်မူတယ်။လူတို့ဉာဏ်ဖြင့်နားလည်နိုင်စွမ်းသောအတိုင်းအတာထက်ကျော်လွန်မြင့်မားသောအရှင်ဖြစ်တော်မူတယ်။ဉာဏ်အရာ၌၎င်းစိတ်အရာ၌၎င်းပြည့်စုံခြင်းအရာ၌၎င်းအနန္တဖြစ်တော်မူတယ်။ဖန်ဆင်းရှင်ဖျားသခင်ရဲ့ဖန်ဆင်းတော်မူခြင်းနဲ့ပတ်သက်ပြီးတော့ဆက်လက်ဆင်ခြင်ထောက်ရှုကြမယ်ဆိုရင်ဘာမှမရှိတဲ့အခြေအနေမှတစ်စုံတစ်ခုရဲ့အဖြစ်တစ်ခုလုံးတည်ရှိလာအောင်ဖျားရှင်ဖန်ဆင်းတော်မူခြင်းဖြစ်ပါတယ်။ဘာမှမရှိခြင်းမှသည်ဖြစ်ရှိလာအောင်ဖန်ဆင်းတော်မူခြင်းဖြစ်ပါတယ်။ပထမဗက်တီကန်တန်ဃာယန္နာတင်အစည်းအဝေးကြီးကဖန်ဆင်းတော်မူခြင်းနဲ့ပတ်သက်ပြီးတော့သွန်သင်ထားချက်ကတော့ဖျားရှင်သည်ရုပ်ပိုင်းဆိုင်ရာနာဝိညာဉ်ပိုင်းဆိုင်ရာတည်ရှိသည့်အရာအလုံးဤတစ်ခုလုံးကိုဘာမှမရှိသောအခြေအနေမှသည်ရှိလာအောင်ပြုလုပ်ဖန်ဆင်းတော်မူခြင်းဖြစ်တယ်လို့တွင်တင်ထားပါတယ်။ဘုန်းကြီးတို့လူသားတွေကတော့ဘာမှမရှိသောအခြေအနေမှသည်တစုံတရာရဲ့တစ်ခုလုံးကိုဖြစ်ရှိလာအောင်မပြုလုပ်နိုင်ကြပါ။ရှိပြီးသားအရာများကိုသာအသုံးပြု၍အတိတ်သောအရာများကိုဖန်တီးနိုင်ကြပါれထုတ်လုံနိုင်ကြပါれရှိပြီးသောအရာများကိုအသုံးပြု၍သာအတိတ်အတိတ်သောအရာများကိုထုတ်လုံတည်ထွင်နိုင်ကြတဲ့အတွက်တစုံတရာကိုတစ်ခုလုံးတည်ရှိလာအောင်မစွမ်းဆောင်နိုင်ကြပါသောတာရှင်တဂါရကမအပေါင်းတို့ဖန်ဆင်းခြင်းဟာရှိပြီးတဲ့အရာကိုအခြေခံပြီးတော့တစ်ခုခုကိုထုတ်လုံခြင်းမဟုတ်ပါကုံထုတ်လုတ်ခြင်းဆိုတာရှိပြီးတဲ့အရာများကိုအသုံးပြုပြီးအတိတ်သောအရာတို့ကိုပြုလုတ်ခြင်းသာဖြစ်ပါတယ်။ဥပမာဆက်ယုံကြီးတွေမှာကုံချမ်းများကိုအသုံးပြုပြီးတော့ကုံချမ်းများကိုထုတ်လုတ်ခြင်းမျိုးဗဘူးဆရာများဟာတစ်သားကြောက်တုံးကြီးနီများကိုအသုံးပြု၍တစ်သားယုတ်ထုကြောက်ယုတ်ထုကြီးသွန်းယုတ်ထုများပြုလုတ်ခြင်းမျိုးနာယီပြုလုတ်ခြင်းလေးရင်မြန်တိဆောက်ခြင်းဒုံးပြန်ပြုတ်လုတ်ခြင်းကွန်ပျူတာလုတ်ခြင်းများဟာရှိပြီးသားအရာဝတ္ထုပစ္စည်းများကိုအသုံးပြု၍လုတ်ဆောင်နိုင်ကြခြင်းသာဖြစ်ပါれ။ဖန်ဆင်းခြင်းနဲ့လုံးဝမတူပါ။သောတာရှင်တဂါရကမအပေါင်းတို့ဖန်ဆင်းခြင်းနဲ့ပတ်သက်ပြီးတော့ပုံမူရှင်းလင်းစွာနားလည်လာနိုင်ဖို့အတွက်ဘုန်းကြီးထပ်မံရှင်းပြပေးပါမယ်။ Creation is not emanation. ဖျားရှင်ရဲ့ဖန်ဆင်းတော်မူခြင်းသည်မိမိရဲ့ဖျားဇာတိတော်ထဲမှအရာတော်ဝါများကိုရှိလာအောင်ပြုလုပ်လိုက်ခြင်းမဟုတ်ပါဖျားရှင်ရဲ့ဇာတိတော်တွေကနေအရာတော်ဝါတွေအားလုံးထွက်ပေါ်လာခြင်းမဟုတ်ပါ Emanation အယူအဆကဘာလဲဆိုတော့ဖျောင်းတိုင်မှာအလင်းများထွက်ပေါ်လာတဲ့ကဲ့သို့စမ်းအိမ်မှစမ်းရည်များထွက်ပေါ်လာသလိုအရာအားလုံးဟာဖျားရှင်ရဲ့ဇာတိတော်ထဲမှထွက်ပေါ်လာတယ်လို့ယူဆတဲ့အယူဆတစ်ခုပဲဖြစ်ပါတယ်။ဖျားရှင်ရဲ့ဖန်ဆင်းတော်မူခြင်းဟာ emanation မဟုတ်ပါ။ဖျားရှင်ရဲ့ဖန်ဆင်းတော်မူခြင်းကတော့ဘာမှမရှိတဲ့အခြေအနေမှသည်တစုံတစ်ခုခုကိုမိမိဖျားတကူတော်နှင့်ဖန်ဆင်းတော်မူခြင်းဖြစ်ပါတယ်။ emanation နဲ့လုံးဝမတူပါ။ဖန်ဆင်းရှင်နဲ့ဖန်ဆင်းခံအရာတော်များအားလုံးဟာလုံးဝကွာခြားလွတ်လပ်ပါတယ်။ရှိရှိသမျှသောဖန်ဆင်းခံအရာအလုံးဟာထာဝရတည်ရှိနေတဲ့ဖျားရှင်ရဲ့ဇာတိတော်အထဲကဖြစ်ပေါ်လာခြင်းမဟုတ်ကြပါဖျားရှင်သည်စัจ java လာကြီးနဲ့တကွအရာတော်အလုံးကိုဘာမှမရှိသောအခြေအနေမှမိမိရဲ့ဖျားတကူတော်ဖြင့်ဖြစ်ရှိလာအောင်ပြုလုပ်ဖန်ဆင်းတော်မူခြင်းဖြစ်တဲ့အတွက်
imanishne lowa mtu ba toda shin dagarama apang du di gaba di loka ji athe ma phan sin shin phya thakin ye phan sin daw mu jin go yong ji lak khan ye tet win ni ja du mya ne phan sin shin phya shin go lak ma khan phan sin jin su de a che ko ne yong ji mu mi shi de a ya ya ha tabawa ga phit da ba lu ကျွေးကြော်နေကြတဲ့တဘာဝဝါဒီများရဲ့လို့နှစ်ဖွဲ့ကွဲနေပါတယ်။တဘာဝဝါဒီရှင်များကစัจ java ဝလာကြီးဟာတဘာဝထဲကဲလွန်တဲ့အကြောင်းတရားမရှိဘဲကိုယ်ပိုင်တည်ရှိနိုင်တယ်လို့ယူဆကြပါတယ်။အရာရာဟာတဘာဝအတိုင်းဖြစ်တယ်စัจ java ဝလာကြီးနဲ့ရှိရှိသမျှအရာအလုံးဟာမဟာပောက်ကွဲမှုကြီးမှဖြစ်ပေါ်တယ်လို့တဘာဝဝါဒီရှင်များကရှင်းပြကြပါတယ်။ တဘာဝဝါဒီရှင်များအနေဖြင့်စัจ java ဝလာကြီးနဲ့အရာအလုံးရဲ့မူလအစဟာဖန်ဆင်းခြင်းကြောင့်ဖြစ်တယ်ဆိုတဲ့အချက်ကိုလက်မခံကြပါ။ဒါကြောင့်လဲဆိုတော့ဖန်ဆင်းရှင်ဖျားသခင်ကိုယုံကြည်လက်ခံခြင်းမရှိလို့ပဲဖြစ်ပါတယ်။တဘာဝဝါဒီရှင်များအနေဖြင့်စัจ java ဝလာကြီးဟာဖန်ဆင်းရှင်မရှိဘဲလုံးဝကမောက်ကမဖြစ်နေတဲ့အခြေအနေမှစီတဘာဝအတိုင်းအလိုလိုအစဉ်စဉ်စတင်တည်ရှိလာတယ်လို့မှတ်ယူထားကြပါတယ်။ဒီကနေ့သိပ္ပံပညာရှင်များတွေးရှိထားတဲ့အတိုင်းပဲဂျိုကြီးကိုလုံးဟာနေမင်းကြီးကိုမိမိတို့ရဲ့ဂျိုပတ်လမ်းကြောင်းပေါ်မှာစနစ်တကျလဲပတ်နေခြင်းစသည်ဖြင့်ရှိရှိသမျှသော အစီအစဉ်တကျဖြစ်ပေါ်နေကြများသည်ကမောက်ကမအခြေအနေမှတဘာဝအတိုင်းအလိုလိုဖြင့်ဖြစ်လာတယ်လို့သူတို့ကလက်ခံကြပါတယ်။အရာအလုံးဟာမဟာပောက်ကွဲမှုကြီးမှဖြစ်လာသည်လို့ပဲအဖြေပေးကြပါတယ်။မဟာပောက်ကွဲမှုကြီးမဖြစ်မီဘာတွေရှိသလဲလို့ဖန်ဆင်းခြင်းကိုလက်ခံသူများကမေးတော့တဘာဝဝါဒီရှင်များအဖြေမပေးနိုင်ဘဲနှုတ်ဆက်နေခဲ့ကြရပါတယ်။ တော်တာရှင်တကားကမအပေါင်းတို့အလိုလိုဖြစ်ချင်းသည်အကြောင်းတရားမဟုတ်ပါ။အကြောင်းတရားမရှိရင်အကျိုးတရားဖြစ်ပေါ်နိုင်ပါမလား။တဘာဝဝါဒီရှင်များအနေဖြင့်မူလအရင်းကအကြောင်းတရားနဲ့အရာအလုံးရဲ့အကြောင်းတရားများနဲ့ပတ်သက်ပြီးတော့အဖြေမရှိကြပါ။ဒရတ်ထုကြီးဘေနီယာကဖြစ်ပေါ်လာတာလေ။ပောက်ကွဲဖို့စွန့်ရင်ဘေကရလာတာလေ။အဖြေမပေးနိုင်ကြပါ။ အဘေမိသောအရာကအရာအလုံးကိုစနစ်တကျစူးစီးထားပြီးသူတို့ကိုပုံမှန်လည်ပတ်စီတာလေလူရဲ့အသက်လူရဲ့မိမိကိုယ်ကိုသိရှိခြင်းမိမိရဲ့စင်ကြင်တုံတရားတွေအသက်မရှိတဲ့ဒရတ်ထူကြီးမှပောက်ကွဲမှုကြီးဘယ်လိုလုပ်ပြီးဖြစ်ပေါ်လာတာလဲစသည်ဖြင့်ဒီမေးခွန်းတွေရဲ့အဖြေကိုတဘာဝဝါဒီသမားများအနေဖြင့်အဖြေကိုမပေးနိုင်ကြပါ။ စัจ java ဝလာကြီးရဲ့မူလအစနဲ့ပတ်သက်ပြီးတော့သူတို့သက်တည်မပြနိုင်ကြပါ။တဘာဝဝါဒီသမားများဟာဖျားရှင်နေရာတွင်အကြောင်းတရားမရှိဘဲအလိုအလျောက်ဖြစ်ခြင်းနဲ့အစာထိုးခဲ့ကြပါတယ်။စัจ java ဝလာကြီးနဲ့အရာအလုံးရဲ့အစဟာဖျားရှင်ရဲ့ဖန်ဆင်းတော်မူခြင်းဖြစ်တယ်ဆိုတဲ့ဘာသာရေးယုံကြည်ချက်များဟာခရစ်ယာန်များအတွက်လူဘဝအဓိပ္ပာယ်နဲ့အနှစ်သာရတစ်ခုပင် ဖြစ်နေပါကြောင်းတင်ပြလိုက်ရပါတယ်။တောတာရှင်တကာကမအပေါင်းမင်္ဂလာတုခများနဲ့ပြည့်ဝကြပါစေလို့ဖုန်ကြီးမေတ္တာပို့ပါတယ်။